ခုတင်ဆက်ပေးမယ့်သတင်းကတော့မြေချောင်းကအပိုင်း1နဲ့3အတွက်မြေပြင်ရရှိဖို့တပိတ်စခန်းဖွင့်မှုမှာပါဝင်သူတဦးလေဖြန်းတဲ့အတွက်စေယုံတင်ရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။တပ်ပိုင်မြေဖြစ်သိမ်းထားတဲ့မြေချောင်းကအပိုင်း1နဲ့3မြေခွဲတွေကိုမူလမြေပိုင်ရှင်တွေကပြန်လည်ရရှိရေးအတွက်တပိတ်စခန်းဖွင့်ကတောင်းဆိုလျက်ရှိတဲ့သူတွေကအသက်65နှစ်ရှိအမျိုးသားတဦးဟာလေဖြန်းခဲ့တာကြောင့်ဒီနေ့မနက်ပိုင်းမှာစေယုံကိုတင်လိုက်ရတယ်လို့တပိတ်စခန်းဖွင့်တောင်းဆိုနေသူတွေရဲ့ပြောကြားချက်အရသိရပါတယ်။လေပြန်းခဲ့တဲ့အမျိုးသားဟာနနက်9နာရီဝန်းကျင်မှာဖြစ်ခဲ့တာဖြစ်ပေမဲ့ပို့ဆောင်မဲ့ရင်မရှိတာကြောင့်နနက်7နာရီခန့်မှာသာဆေးရုံကိုပို့ဆောင်နိုင်ခဲ့တာဖြစ်ပါတယ်။အဲ့ဒီအမျိုးသားဟာမိချောင်းငံပိုင်းတကနေတောင်တကော55ရက်ကွက်ကိုပြောင်းရွှေ့ပေးခဲ့ရသူဖြစ်ပြီးအခုတပိတ်စခန်းဖွင့်လက်တဲ့မနေ့ကအောက်တိုဘာလ2ရက်နေ့နေ့လယ်တဲကပါဝင်ခဲ့သူဖြစ်ပါတယ်။တပိတ်စခန်းမှာတကြီးရွယ်တွေပါပါဝင်ပြီးလက်ရှိအချိန်ထိစခန်းဖွင့်လက်ဆဲဖြစ်ကညှိနှိုင်းမှုအတိအကျမရရှိသေးဘူးလို့သိရပါတယ်။တပိတ်စခန်းကိုလူဝင်အား600နဲ့ရန်ကုန်မြို့မြို့တော်ခန်းမှာရှိမှရှိတဲ့မဟာဗန္ဓုနာပန်းချံအနီးမှာအောက်တိုဘာလ2ရက်နေ့နဲ့17နှစ်ခွဲခန့်မှာစတင်ဖွင့်လှစ်ခဲ့ပါတယ်။မိချောင်းငံအပိုင်း1နှစ်3ကမူလမြေပိုင်ရှင်တွေဟာစစ်တပ်ကအတင်းအဓမ္မတင်ထားတဲ့မြေကွက်တွေပြန်လည်ရရှိဖို့အတွက်သက်ဆိုင်ရာရဲ့ခွင့်ပြုချက်နဲ့အညီ9ချိန်မြောက်ဆန္ဒပြခဲ့ပေမဲ့သက်ဆိုင်ရာတာဝန်ရှိသူတွေကတစုံတရာညှိနှိုင်းဖြေရှင်းပေးခဲ့ခြင်းမရှိဘူးလို့တပိတ်စခန်းဖွင့်တောင်းဆိုနေသူတွေကပြောကြားခဲ့ပါတယ်။တပိတ်စခန်းဖွင့်တောင်းဆိုသူတွေထဲမှာပါဝင်သူမတ်နေနွယ်တန်းကကျေးနှလုံးတဲ့ဖြစ်ရှင်းမှုမရှိရင်တပိတ်စခန်းဆက်ဖွင့်ပြီးတောင်းဆိုသွားမှာဖြစ်ကြောင်းရဲတွေကလည်းလာရောက်တားဆီးတာတွေရှိပေမဲ့ညှိနှိုင်းပေးမယ်လို့ပါဇက်ကပဲပြောနေပြီးတရားဝင်စာရွက်စာရွက်နဲ့လောက်တာဘာတစ်ခုမှမရှိတဲ့အတွက်ပြန်မရမချင်းတောင်းဆိုသွားမှာဖြစ်တယ်လို့ပြောပြခဲ့ပါတယ်တင်စီခံရတဲ့မိချောင်းငံမြေတွေပြန်လည်ရရှိဖို့အတွက်တပိတ်စခန်းဖွင့်တောင်းဆိုနေမှုတွေကိုဖြည့်ရှင်းဖို့သင်ငန်းကျွမျိုးနဲ့မြို့မိမျိုးပါရင်းနဲ့သင်ငန်းကျွမျိုးနဲ့ရဲမှုတို့ဟာရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝင်ကြီးတဦးနဲ့ဆွေးနွေးညှိနှိုင်းလျက်ရှိတယ်လို့သိရပါတယ်တပိတ်စခန်းဖွင့်တောင်းဆိုမှုမှာပါဝင်သူဦးစိန်တန်းကသက်ဆိုင်ရာရဲတွေကမနေ့ကည9နာရီထိခွင့်ပြုမယ်လို့ပြောပြီးည9နာရီကျော်ရင်တပိတ်စခန်းသိမ်းဖို့ပြောကြောင်းမတရားသိမ်းခံနေရတဲ့မြေကိစ္စတွေကိုဖြေရှင်းမပေးဘူးဆိုရင်ဆက်ပြီးတပိတ်စခန်းဖွင့်သွားမှာဖြစ်ပါတယ်လို့ပြောကြားခဲ့ပါတယ်ကျွန်တော်တကင်းတရားကွဲထွားတဲ့ပြည်သူတွေကမော်လဲမြိုင်မန္တလေးအစစီတီလိုင်တရားဆွေပြည်သားဧတုကအင်းမြတရားဆိုတဲ့ကျွန်တော်တို့အုပ်စုလိုက်အတင်းလိုက်ခွဲပြီးတော့ပို့ဆောင်လာတဲ့လူတွေကစုဝေးတဲ့အခါမှာကျွန်တော်တို့ဒီမြို့တော်ခမ်းမဆီမှာလာပြတဲ့အခါမှာကျောက်တရာညို့နယ်မှုဝါယူပြီးတော့ရောက်ရောက်ချင်းပဲရကုန်တိုင်းဒေတာကြီးကပေးလိုက်ပါလုံချုံကြီးလည်းပေးပါတယ်ဆိုပြီးတော့ကျွန်တော်ကိုခွင့်ပြုစာကိုထုတ်ပေးပါတယ်ညဘက်ခုနှစ်နာရီကြာမှာဆန္ဒထုတ်ဖို့ပြီးမှခုနှစ်နာရီမှာတင်ကန်းညို့ညို့နယ်မှုဝါဖုံးဆက်ပြီးတော့ဦးစိန်နာလာခဲ့ပါဆန္ဒဖုတ်ဖို့ပြီးတော့ဖုတ်ဖို့မှုကိုခွင့်ပြုတရားဝင်ခွင့်ပြုပါတယ်ရကုန်တိုင်းဝန်ကြီးချုပ်ကယူပြီးတော့ရကုန်တိုင်းကတော့ပြောတာပေါ့ဗျာအတူကပေးပါတယ်ဆိုလာပေးပါတယ်ကျွန်တော်တို့ပြည်သူတွေကလည်းအံ့ဩစရာတော့တစ်ခုရှိတယ်2008ခုဥပဒေမှာစနာဖို့တို့ကိုဆိုတော့ကျွန်တော်ပြောခဲ့လို့ပေါ့ဗျာ။ငါရဲ့ဂျိုတင်တရမယ်။၄၈နှစ်ကြီးမှာရာချင်းမရာချင်းကိုအကြောင်းပြမယ်ဆိုပြီးပါ။ကျွန်တော်တို့ပြည်သူတွေကိုဒီလိုကျွန်တော်တို့ကဥပဒေကတို့တို့ရေးဆွဲတဲ့ဥပဒေကိုတို့တို့ဖောက်ပြက်နေတာပါ။အဲဒါပဲကျွန်တော်တို့ပြည်သူတွေအခုတပိတ်စကားခွင့်တာကိုလေကျွန်တော်တို့ရောက်ချင်းပဲကျွန်တော်အားစမ်းကြည့်တာပါ။စနာဖို့တို့ခွင့်တပိတ်စကားခွင့်ကိုပြုတ်မလား။မပြုတ်ရင်ကျွန်တော်တို့ပြည်သူတွေကိုဘယ်လိုပုံမှန်တင်တဲ့အရေးယူဆောင်ရမလဲဆိုတော့အစိုးရမတရားဖန်တာတဲ့မတရားတင်ထားတဲ့တမ20နှစ်နဲ့တမ20နှစ်ကိုပဲအလေးထားမလားပြည်သူရဲ့နင်နာချက်ပြည်သူရဲ့ဘဝတွေပြည်သူရဲ့မျက်ရည်တွေပြည်သူတွေဆုံးဆုံးသွားနင်နာမှုတွေမတရားတင်ခိုင်းတဲ့မျက်ရည်တွေပေါ်မှာပဲအစိုးရအဖွဲ့ကထင်တာမြင်တာရှိအောင်ဘာတွေလုပ်ကြမလဲနိုင်ငံတော်တမလာကြီးနဲ့ပြည်သူလွတ်တော်ဥက္ကရာကြီးသူကဦးစိန်မန်းအစားစီတီကျွန်တော်ရန်ကုန်တိုင်းဝန်ကြီးချုပ်ကိုကျွန်တော်တို့ဒီနေရာပေါ်ပြတာပါတန်မြေဆောင်သူတော်ရန်သူတော်ရန်ကြရာမျိုးမရဲစခန်းကဒူရဲမှုမျိုးမြင့်ကြိုင်ကသူတို့ကိုအထဲမှာညှိနှိုင်းမှုခေါ်ပေမဲ့သူတို့ဘက်ကလက်မခံကြောင်းဒီကိစ္စကိုည9နာရီတိခွင့်ပြုထားရဲဆိုတာနဲ့ပတ်သက်ပြီး၎င်းအနေနဲ့မသိသေးကြောင်းပြောပြပါရယ်အော်တိုဘားလ2ရက်နေ့ညနေ9နာရီခန့်မှာရန်ကုန်မြို့တော်ခန်းမှာအတွင်တပိတ်စခန်းဖွင့်သူတွေကကိုယ်စားလှယ်10ဦးကိုရန်ကုန်တိုင်းဒေသကြီးဝင်းကြီးပုံမှုကြီးတင်ဝင်းကညှိနှိုင်းဆွေးနွေးဖို့ဖိတ်ခေါ်ခဲ့ပြီးမီဒီယာတွေကိုတော့ဝင်ရောက်ခွင့်မပေးဘဲတည်တံ့ဆွေးနွေးခဲ့ပါရယ်ဆွေးနွေးညှိနှိုင်းပြီးညနေ6နာရီခန့်မှာတပိတ်စခန်းကိုပြန်လည်ရောက်ရှိခဲ့ပြီးညှိနှိုင်းဆွေးနွေးမှုအဆင်မပြေကြောင်းကိုယ်စားလှယ်တွေကဆိုပါတယ်အဆိုပါမိချောင်းကံမြေပေါ်မှာ1918ခုနှစ်ကစပြီးဆန္ဒပြသူတွေနဲ့ဆန္ဒပြသူတွေရဲ့ဘိုးဘွားတွေကနိုင်ငံတော်ကိုအခွန်ပေးဆောင်ကနေထိုင်ခဲ့ပြီးတက်မတော်ကနေတက်ပိုင်မြေအဖြစ်1992ခုနှစ်မှာတည်ယူသွားခဲ့တာဖြစ်တယ်လို့တပိတ်စခန်းဖွင့်သူတွေရဲ့ပြောကြားချက်အရသိရပါတယ်ရှင်